nene papa lo xe yao chú đi gấu đi bà đi lừa bà no kể cho nó đâu nó cặp bắt đồ à tôi nó lông ta có phải xem nhau đến đi nó cặp bắt đồ cả à tôi xem đấy amen nó cặp bắt đồ tôi xem là mà xem bula nó cặp bắt đồ tôi xem đấy nó cặp bắt đồ cả cho nó đâu vậy à tết ta thay mà hoàng yêu đấy cả mà cho nó đâu vậy mà tan này đấy à alu mẹ cô tan này đấy nó cặp bắt đồ phải đấy amen hallelujah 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 ấy là cho chúng nó cặp bắt đồ cho nó alu lấy câu pi đó mà cho nó chú su chơi nhau hallelujah đi nó cặp bắt đồ cả đi tết ta mà luộc đấy nó cặp bắt đồ mà xí bù sen tết bị luộc tết xem mà lệ tết bị luộc toa la mà lệ tết bị luộc vắt phiêu mà lệ sudah cho nó một tí bu đi nó cặp bắt đồ kìa tết bố cô piang lệ bị nó cặp bắt đồ bị đấy amen hallelujah ấy là cho nó đi cho nó cả Giêsu này tuy đó tết ta cũng họp nhau chín đấy đi cho nó đâu nghe đâu cả cứ xem bị đấy nghe đâu cho nó đâu bắt tay mà phía trangตัวđấy đã mấy đi cho nó đâu Giêsu này tuy bị làm mấy chuyện amen hallelujah Giêsu này mà tuy đấy nó Christian biết mấy số gì đấy đâm mà hông mà sorry đâm mà tim mà chuyện Giêsu này nó tuy là đâu mà tu Giêsu cũng lên mà khăn đấy lụi đi chim pray đi ba tay gì à đi nhảy xí bà đấy đã mấy đi nó long ta này đi Giêsu này tuy bộ gì chi đấy đi cho nó tới ta cả cho nó cả đi thế này ngày dâu để khám mà mua đồ sòng bu dâu đã làm một bu cho nó ye mita su anaga tuyệt ama mà xí để chừng mà anaga tuyệt cho nó mita su chui mưa phu yan cho nó thế này ngày mà dâu khe bà đấy đã mấy cho nó amena su tông đấy cho nó amena su tông đấy cú đồ đi thế này mà cho nó có tông biểu bảo lo cho nó su tông mi bà đấy nào xong mà cho nó Giêsu ấy sắc cá cụ chạy đấy Giêsu cụ miền tuy đấy cả Giêsu này tuy đấy cả mà cho nó ấy bùa tất cả các piang lệ tuổi đấy amen cho nó là nó cả bảo lo đấy số GK bùa đấy tông bên cả mong đấy GK thang đấy anh đại sai đấy mà jitan bùa đi Pepsi Coca-Cola đi bọn nó cô nào cụ tuang bùa lâu đấy à lâu đi cho nó sen anh này đây sen anh này sen tông này tại cho nó lâu khét đấy ni pu mu yua cho nó mà chào bu ba alo mà chào bu cho nó busy thay khét đấy đó mấy ấy đi bùa thế mà Giêsu này tuy là đấy cả mà Giêsu cả cho nó ấy ate ta cô ấy đi bùa cả này cho nó cô khó phải đáp đấy amen Giêsu này tuy đấy cả mà Giêsu cả bảo luôn đấy bây giờ cả ngata đi thế này ngà mà băng bay mà Ayutthaya này mà xí đấy béo số này ngay ta tự mình mía uy này mía cô này u song ya mẹ số biểu mà Giêsu tặng cô cha đấy cả mà em mà cho nó su tông celebrate su tông đấy celebrate cho nó đâu我表姑姑亲姑杀表的，我这姑姑你一点到杀的看嘛，就那要俺要可能要老被杀的，个眼亲个亲，喏，你东庙东路庙那杀的，苏东的，别多嘛，真杀不压的路嘛西部，别多嘛，妈妈这个表的路的要么西部下去不苏，呀好的，都苏东那东嘛，妈妈这个工作的情面是的，aku teach no。ပုံမှန်ပဲဒါမဲ့ကျွန်တော်ဖျားတဲ့မရှိဘူးအာမင်ဖျားတရားဟောဖို့ရှင်ကျွန်တော်မရှိတော့ဘူးငါရဲ့တတ်ချင်းတွန်းချင်းမဟုတ်ပဲနဲ့ဖျားကကျွန်တော်ကိုယ်စီနှုတ်တယ်ဆိုတာရှက်ကတက်ဒီခါလိုလာဖြစ်တယ်အဲ့ဒါကျွန်တော်တို့ကျင်းပိုက်ကိုကျွန်တော်ဖတ်မယ်တုတ်တန်ချက်ခန်းကြီးလေးတုတ်တန်ချက်ခန်းကြီးလေးငယ်နဲ့10နှစ်တုတ်တန်အခန်း
ကြီးလေးအငယ်20နှစ်ဖတ်မယ်ကဲအားလုံးသိပြီလားတုတ်တန်ကျမ်း20အခန်းကြီးလေးအငယ်20နှစ်ဒီနေ့တော့အကြောင်းမူကားသူတရားစကားကိုတွေ့ရတော့သူတို့သည်အသက်ရှင်ခြင်းတကူလုံးကြက်မှချင်းအကြောင်းကိုတွေ့ရပြီနောက်တစ်ခါပြန်ဖတ်မယ်အကြောင်းမူကားဒီနေ့တော့အကြောင်းမူကားသူတရားစကားကိုတွေ့ရတော့သူတို့သည်အသက်ရှင်ခြင်းတကူလုံးကြက်မှချင်းအကြောင်းကိုတွေ့ရပြီဒီနေ့တုတ်တန်ဆရာကသူကောင်းမွန်စွာနားလေတယ်ဖျားနဲ့တွေ့တဲ့အခါမှာသူရဲ့အသက်တာမှာကြက်မှချင်းရတယ်တကူလုံးကြက်မှချင်းရတယ်ဆိုတာသူအသက်ရှင်ချင်းရတယ်ဆိုသူကောင်းမွန်စွာနားလေတယ်အဲ့ဒါကြောင့်ဒီနေ့သူတရားစကားလို့ပြောတဲ့အခါမှာအဲ့ဒီတရားစကားကယေရှုဖျားကိုပြောချင်တာဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာဒီနေ့ကျက်စကားနော်အကြမ်းမူကသူတရားစကားကိုတွေ့ရတော့သူတို့ဒီအသက်ရှင်ချင်းအသက်ရှင်ဒီနေ့ကျက်စကားပဲသူတရားနဲ့သူတရားစကားနဲ့တွေ့ရတော့သူတွေကအသက်ရှင်မယ်နမတိမှာအသက်ရှင်နမတိမှာတကူလုံးကျမ်းပါမယ်ဟာလေလုယာဒီနေ့ကျွန်တော်တို့တဲ့မှာတကူလုံးကျမ်းပါဖို့လိုတယ်အဲ့ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့တဲ့မှာတကူလုံးမကျမ်းမာနိုင်တဲ့ခါမှာမကျမ်းမာတဲ့ခါမှာကျွန်တော်အားမရှိဘူးဒီနေ့ကျွန်တော် worship ထဲမှာဘုရားကကျွန်တော်ကိုစကားပြောတယ်ဒီနေ့ဘုရားကကျွန်တော်ကိုအနာရောဂါငင်းပါလို့အတင်းသူတင်းတမ်းမြအနာရောဂါဘာအနာရောဂါငင်းပြီးမှလဲလို့ကျွန်တော်မေးတယ်ကူ worship ထဲမှာဘာအနာရောဂါငင်းပြီးမှလဲလို့ကျွန်တော်မေးတဲ့အခါမှာဝိနေအဆွေယောဂါတွေသူတို့မှာရှိတယ်ဝိညာဉ်ကသူတို့ဝိညာဉ်ကယောဂရှိတယ်ဝိညာဉ်နာနေတယ်ပြားနာနေတယ်ဒါဆိုရင်ကိုတော့ကျွန်တော်ဘာလို့မှလဲကိုတော့ကပါဟောပါတယ်ဟာလေလုယာအာမင်ဒီနေ့တခါတလေကျွန်တော်အမင်းနဲ့ဘုရားကြံလာတယ်တခါတလေကျွန်တော်တို့ကကြက်မာကြီးကောင်းတယ်လို့ကျွန်တော်တို့ထင်ပါတယ်မရှိ no မဟုတ်ဘူးဒီနေ့ဘုရားခင်ကဒီနေ့ကျွန်တော်တတတဲ့မှာဒီနေ့မှာအနာယောဂငိမ့်ရှိဖို့ကျွန်တော်ကိုပြောတယ်ဆာလံတရားနဲ့တုံးအငယ်တုံးကိုဖတ်မယ်ဖတ်တဲ့အခါမှာဆာလံကျမ်းတဲ့ပင်ဖတ်မယ်ဆာလံတရားနဲ့တုံးအပိုင်ငယ်တုံးမှာဒီနေ့တော့တေးအပိအလုံးစုံတို့ကိုဖြီးလို့ကြွေးတေးအနာရောဂါရှိသမျှတို့ကိုလည်းပျောက်ရှိတော်မူ၏အာမင်အဲ့မှာကျွန်တော်ဆုတောင်းတဲ့ခါမှာဘုရားကဒီကျမ်းပိုက်ကိုပြီးတယ်ဒါဆိုရင်ဒီနေ့အပိအလုံးစုံကိုဖြီးလို့တယ်အနာရောဂါရှိသမျှဒါဆိုရင်ကိုတော့အဲ့ဒီအနာတဲ့မှာပဲအနာကြီးပဲအနာဒီဖြစ်မှလဲလို့တပြီးတော့ကျွန်တော်ပြောက်တည်တယ်မိတည်တယ်ကိုတော့ကဘာပြောလဲခန္ဓာကိုယ်အနာရောဂါစိတ်အနာရောဂါဝိညာဉ်အနာရောဂါဘယ်နှမျိုးရှိလဲ3မျိုးဟုတ်ပြီနော်ဒီနေ့ခန္ဓာကိုယ်ဖျားနာတဲ့ခါမှာနော်အခုဒီကျွန်တော်တို့တည်တဲ့အတိုင်းကိုရိုနာဗိုင်းရပ်စ်ဆွဲတယ်ဆိုရင်တည်လားမတည်ဘူးလားတည်တယ်ဖျားနာခန္ဓာကိုယ်နော်နာစီချောင်းဆူတယ်ဆိုရင်မဖြစ်တာလေကျွန်တော်တို့ကအပြင်းမထွက်ရတော့ဘူးဂုံးကဲ့တယ်ဆိုရင်လည်းအလုပ်မလုပ်နိုင်တော့ဘူးဒီခန္ဓာကိုယ်ဒါပေမဲ့စိတ်ယောဂဒီစိတ်ယောဂတွေကဘယ်လိုပဲစားဘယ်လိုပဲတောက်ခဏလေးပြုတ်အောင်တောက်တော့လဲဘေးဘာဖြစ်တာလဲယောဂကမပြုတ်ဘူးဒီနေ့စိတ်ယောဂကိုတာနိုင်တဲ့သူကဝိညာဉ်တော်ဘုရားပဲဖြစ်တယ်အာမင်ဟာလေလုယာဒီနေ့တည်းဒီနေ့မှာဒီနေ့တမောကြောင့်တွေကစိတ်နာနေတာလေလူတယောက်ကိုအပိမလွတ်နိုင်တဲ့အရာကလူတယောက်ကိုနော်မလွတ်နိုင်တဲ့အရာကတည်းစိတ်ယောဂဖြစ်တယ်အဲ့ဒါကြောင့်ဒီနေ့ဘုရားကကျွန်တော်ပြင်ဆင်ထားတဲ့နှုတ်ကပတ်တော်ကိုဒီမှာပဲကျွန်တော်ချင်းထားလိုက်မယ်ဝိညာဉ်တော်ပြဖွင့်ပြတဲ့အရာတွေနဲ့ပဲကျွန်တော်နှုတ်ကပတ်တော်ငါမယ်
दिने चुनो दो जैसा गुची रे कमा लुका खांची ठेमा चुनो पेन तो में लुका खांची से तों अंगे सेतिमा सेतिका नि चुनो पाया नो लुका खांची से तों अंगे सेति तिनी तों तसेसनी पलों नसुस्वे ये योगा ने से चिकुं खाया दो मेंगमा तियाव सी तू मेंगमा दी चोकों ये कुकु अले मसनाई यीशु दी तू मेंगमा कु मेंदो मुलेन अठांदो दो खोये अच्छी मेंगमा तेंदी अना योगा ने लोडिहु मेंदो मुलेन तू अपोड मालिक लेदो कु तेंदो मुतफेन तू दी चचिन तेमचिंदो जाओ ये पुया के ने गोंदो को चिमोन ली आमेन सुनो दी तसेसनी नस्वे ये योगा ने से चिंग खाया दे अम्यूत मीका यीशु ने तू सीधे ने का बेनिया ले नो बेनिया मा तू तो डाले बेनिया मा यीशु ने तू डाले खांगे द सेमा पापा तनी दो रे ऊपोनी ना यीशु दी तया ये द्वेन सोंगमा ओरा पीडो मुई तया ये सुदा एदी तया ये सुदा तके बे प्यो में से क्रिश्चियन दी ये पुया कु क्वे दे निया फिट दे अयिनों का क्रिश्चियन म्या कु ने से दे छिंग मा तुदो का दी जेरूसलम बिमंदो ची तनिया बे तुदो ठा दे तचा सी दे बिमंदो दी आलों को असुया का फेसी छिंग को खाया दे एरा जो एदी ने को बिमंदो लो तुदो मतामत बु तया ये लो दे तुदो का तमत दे एरा जो एदी छिंग मा योंजी तू दी का क्रिश्चियन दी का नो अब्राहम अम्यू पिदे नो क्रिश्चियन दी का तुदो का बेमा तो पिरो मा सुतों डाले बेमा तो पिरो मा तुदो का वो प्यो डाले सो तया ये मा तो पिरो मा तुदो का एदी आया को लो दा पिदे दिने दी सेसी ने पलों यो का सोई दे अम्यू तमी सेसी ने पलों तू का पिया चंग माले तो बारे में से पिया चंग तो आरे सेसी ने पलों तू पोमान तो बारे दामे तू बे तू ने तू डाले सो ये पॉइंटी बात आई सियारी ने तू ही बारे दामे तू लोग का बाबा मलो नाइबू दामे दी लुका खाजी से तो मा तनी मा यीशु का एदी दया ये मा यो खे दे यीशु यो रे का मा यीशु का बितु कुती डाले नसु सोई नी दे कोंगमाली कुती दे आमेन हालेलुया हालेलुया चुनो दिनी लुका खाजी ली अंगे सेसिका नी चुनो पेंपा दे का मा लुका खाजी ली अंगे सेसिक सेकु पदे का मा थाउला पुया हुई ने नो दी nga aponai ti do mui achang mu ka siye ta do wa wamyau sia tade ku cha pyaw shi chin nga ku bi dai pi do mu bi chi mwa do tu do yi ana ku pyaw shi chin nga lagong phan twa chou tha lye shi do tu do wa lut chin achang ne myat si kan do tu do wa myat si myen pyen chin achang ko pya shi chin nga lagong ni se khaya do tu do ko केमा शिचिंग लगों थाउला पुयाई मिंगलानी काला को चाप्याउ शिचिंग लगों ngaku silo do mubiu latri sulo dini Yesu kidoga bajang di loka mala kedale dini Yesu kidoga puya kenga tuya tapadiro taro ko di loka ma bajang silo dale sulo dini Yesu kidoga batu babu dale siye tadwa wamel siya tade ko japyo shi chinga ngaku bite bide wamel siya tade siye tadwa wamel siya tade ko pyo puya dini Yesu kido ko puya ke bite khaya re to pide puya ke bite ti ko khane Yesu kido pide piro ma na tu ko ka ba pyo dale no
寂寞到度到呀，阿那个表示亲啊来讲，寂寞的，谁寂寞的？no， 谁别的？aku kuluna wala sa pola de chengma bamya dale so kuku tita da joka soi piroma eng amu lita pokani ko no kuku tita piroma khongcha de mya yi be ba jang le tu do ye sait ka chimo de tu do sait ka ba ma ma lou do bu ai da jo tu do ye sait ka ba ma ma kha nai de to jang naw song ma ai di sait ye joka a phin kuku tita chin ko kha ya de lu ni loka ma tapong chi shi ba de soတော့ပြီးတော့မှဘာပြောတာလဲဖန်တော်ချုပ်ထားလဲရှိတော့သူတို့ကလွတ်ချင်းအကြံဒီနေ့ဘယ်သူကဖန်တာလဲဒီနေ့တခါတလေကျွန်တော်တို့ဘယ်သူမှမဖန်ပါဘူး no ဒါပေမဲ့ဒီနေ့ဖန်တော်တဲ့အရာကိုရှိတယ်ဒီနေ့မရှိဒီနေ့ကျွန်တော်တို့ရဲ့အသက်တာကိုဒီနေ့ဝိညာဉ်စုတွေကအမြဲတမ်းဖန်တဲ့အချိန်ရှိပါတယ်ဒီနေ့ကျွန်တော်တို့ကဒီဝိညာဉ်စုဖန်တော်ခြင်းကနေကိုမလွတ်မြောက်နိုင်ဘူးဒီနေ့လွတ်မြောက်ဖို့ရဒီနေ့ယေရှုခရစ်တော်ကဒီနေ့တဲ့အတွက်ဒီလောကမှာကြောက်လာပြီးတော့မှလူရတိကိုခံပြီးတော့မှမွေးဖော်လာတဲ့ယေရှုပြဖြစ်တယ်အာမင်ဟာလေလုယာဒီနေ့မေဆွေဒီနေ့တဲ့ရတဲ့တာကိုတယောက်ယောက်ကအရာတခုကဖမ်းမိတယ်ဆွေအဲ့ဒီဖမ်းခြင်းတကနေလွတ်မြောက်ဖို့လွတ်တယ်တချို့ဒီဖုန်းရဲ့ဂဲမြေဖမ်းခံရတယ်အရှရိခံဖမ်းခံရတယ်တချို့ဒီသူတပါရဲ့အကြံကိုပြောင်းပြီးတော့မှကြည်နတ်တဲ့လူဒီနော်သူတပါရဲ့အပစ်ကိုပဲသူတပါမခေါ်တဲ့ကြံကိုပဲပြောင်းပြီးတော့အဲ့ဒါဒီနော်အမြင်လို့ဒီနေ့ကျွန်တော်တို့အဲ့ဒီထက်ကနေကျွန်တော်လွတ်မြောက်ဖို့လို့တယ်ဆိုတော့ဒီနေ့ဒီကျွန်တော်တို့လူကာခန်းကြီး73မှာလဲဘယ်သူရဲ့တက်တာလဲဆိုတော့နတ်စုဖန်ခံတဲ့သူလူကာခန်းကြီး73မှာဆက်စနစ်ပလုံးသူအယောကာနတ်ဆုခံရတာဆွဲခံရတာနော်စစ်စစ်ပလုံးနတ်ဆွဲရွေးပတော့ဇောကာနေစစ်ခံရတဲ့မင်းမသူရဲ့အသက်မဟုတ်ဘူးဒီနေ့မေးဆွဲသူရဲ့အသက်မဟုတ်ဘူးဒီနေ့ကျွန်တော်တို့တက်တာထဲမှာဒီနေ့တက်တာထဲမှာဘယ်အရာကတင်းရဲ့တက်တာကိုအနှောင့်ရှက်ပြတာလဲဆိုဒီနေ့မှာအဲ့ဒီချီနှောင်တဲ့အရာကနေကျွန်တော်တို့အားလုံးလွတ်မြောက်ဖို့ရနေယေရှုခရစ်တော်ကဒီနေ့တင်းနဲ့ကျွန်တော်တို့ကြော်လာတာဖြစ်တယ်အာမင်ဟာလေလုယာယေရှုခရစ်တော်ကလောကမှာကြွလာတယ်လောကကဒီလေဝကားတယ်မှာအတိတ်ခံပြီးတော့မှဒီနေ့တင်တဲ့ကျွန်တော်အတွက်လွတ်မြောက်ခြင်းရရှိဖို့ရန်ကျမခြင်းရရှိဖို့ရန်ဒီနေ့ယေရှုခရစ်တော်ကဒီနေ့တင်တဲ့ကျွန်တော်တို့အတိတ်ကိုပြီးတော့မှတင်တဲ့ကျွန်တော်တို့လေဝကားတယ်မှာအတိတ်ကိုပြီးတော့မှတင်တဲ့ကျွန်တော်ကိုရင်းနှုတ်တဲ့ယေရှုပြဖြစ်တယ်အာမင်ဟာလေလုယာဒီနေ့ယေရှုခရစ်တော်ကဒီနေ့တဲ့အတွက်အလိုလိုပြီးခြင်းတဲ့ယေရှုပြဖြစ်တယ်အလိုလိုပြနေတယ်မရှိတင်းယုံကြည်ပါဒီနေ့ကျွန်တော်ယုံကြည်မှုအားနဲ့တဲ့ခါမှာမလုပ်နိုင်ဘူးအမဘယ်သူတက်တာကိုသိရတာလဲဆိုတော့မကြောကုန်းရွေးသူမင်းမရဲ့တက်တာကသူ့ရဲ့ကြောကုန်းတယ်နော်ကြောကုန်းပြီးတော့မှသူကအခါနဲ့ကိုမဆန်းနိုင်ဘူးကြောအမဲနဲ့ဒါပေမဲ့သူလောက်ရှိတဲ့နေရာကပဲမှာလဲတရားရက်ထဲမှာပဲသူဥပုံနေတဲ့မှာသူအမဲတန်းတော်လေးရှိတယ်တက်တာဖြစ်တယ်ဒီနေ့ကျွန်တော်တို့ကအဥပုံနေတဲ့မှာတကယ်လို့ဘုရားကျမ်းလာတယ်နော်အပြင်းချင်းဘာမှမချူသွားဘူးနောက်တစ်ပတ်လာမလာတယ်ဘုရားကျမ်းမှာလာတာအသက်နော်ဒီအသက်တော်မှာပါဝရတနေ့နဲ့စီပြီးအသက်တာမပြောင်းလဲဘူးမရှိဘာနဲ့တူတာလဲဆိုတော့ဒီကောင်မလေးနဲ့တူတယ်ဒီနေ့ကျွန်တော်တို့ယေရှုနဲ့သူတွားရကဘဝတက်ကိုပြန်လဲရမှာဖြစ်တယ်ဇေခေတက်ကိုချိပါလားဇေခေကသူ့ရဲ့ဘဝဟောင်းကပါလေကတ်စတမ်တမဖြစ်တယ်အခွင့်ကောက်ဖြစ်တယ်နော်အဆူရကတပတ်ငါးဘက်ကောက်ခိုင်းတယ်ဆိုသူက20နော်အစနစားလီစားလောက်တနေ့တော့သူကဘယ်သူကိုမြင်ချင်တယ်လဲဆိုတာဘယ်သူကိုရှာတယ်လဲဆိုတော့ယေရှုကိုရှာတယ်ယေရှုကိုတွေ့ချင်တယ်ဒီနေ့နင်တို့ပြောတဲ့ယေရှုကဘယ်လိုမျိုးပုံစံဖြစ်မှလဲသူရဲ့မျက်နှာသူရဲ့စပင်သူရဲ့မျက်ခုံးဒီနှာခေါင်းမူဒီဘယ်လိုမျိုးဖြစ်မှလဲသူယေရှုကိုသူမြင်ချင်တယ်ယေရှုကိုတွေ့ချင်လို့သူကတကယ်ပဲတ냐လုံးအဲ့လိုမရဘူးတဲ့
नहीं तो तू यीशु तू ये म्यूटे मा वन जाओ रे कामा तू का आये पूरे कामा लूटू चाटे माले तू वन लो मया बु लूटा मिया लोन लो एमा तू यीशु तो में लामा नो टेम्पो तो पाम पे पमा ते पिरमा यीशु को सॉन्ग चीरा यीशु ले पाले कत्ती दी रे मा यीशु री पे माल तो ये के सेन लाखे बा हालेलुया यीशु का ये के तो खामा का पे पूरा मोबू यीशु का ये के गुत्तीरा मो रामे यीशु का ये के गुत्तू ना मिले खोता दे आमीन हालेलुया दिमासी तो दिकुमो ना मालूम दिने तेंगा क्रिस्टे मोबू तेंगा ओ बा मोबू दिने पिया का तेंगु ती दे आमीन हालेलुया पिया मती दे आया तो कुमा मशीबू पिया का चनो नामे को पिया का ती पिता चनो तिता को पिया का ती पिता पिते एरा जमो दिने जेके नो जेके सीजा रखा मा यीशु का जेके सेन लाखे रो जेके ले वो में 1000 ने सेन ला रे लामा तुआनी रे यीशु ने तू तुआनी रे यीशु ने तू तुआनी रे जेके नो यीशु ने तू तुआनी रे चंगा जेके बोये न लोंगता का जेके चंसी जेके तिता का अति प्यांग ले तो रे आमीन हालेलुया हालेलुया दिने चुनो ट्रेनिंग आमा तेम बदनी अलोलो मेले पैसे तेम नने अमो जुने लाबे अलोलो दा पैसा बेलाउ मिया डाले बेलाउ एक पू नहीं डाले एक पेम पिरमा पैसा आलों कोंग तो रे मोला त चोरी तो मो मलाउ बू नो अमेरिका मलाउ बू Rame dini cerodoku long lawang pire Yesus puyane tu tola pulu amen hallelujah hallelujah dini ceno pyo pyo me di training ama shi de cheng ma Yesus ne tu tola ba tin ye anagat atwat tawan yu pi de tawan yu nai de Yesus pya shi de amen tin ye ana yo ka ngin shi pu tin ye joi wo chin ta pu Dini Yesus piasi deh. Era cemo dini tu tanja kanji sit angetung sengama. Tu tanja kanji sit angetung sengaku pame. Ngaku siayui tuiro turi ateku tui. No? Ngaku siayui tuiro turi ateku tui. Taula piai jiju do kule kanyai. Amen. Suruh ini zeke ka bitu kusyada le, Yesus kusyada. Amen. Yesus kusyada kama. Tila mutibula, tuide. Ini Facebook ma, Yesus bu shani de lule si kongsi baling me. Sila masih bula, sila. Ada mame, no. Bacang le. Luar lo. Jisa luar lo, tengah cin luar lo, na. Ada juga si biji sate mau masih bukan do, kena ucap bili no. Kacau dong ma, Facebook ma jisa pide, tengah kudai matui bene, jampit bi, jampit lagi, jampit lagi. Diluda sama piu nak terpian siapa? Tengah Facebook ni ma be jisa terpian siapa? Bacang tu lo le sia lo bo, hola mau la, hode. Jangan kau piau deh. Ngaku sia do turi, no ngaku sia do turi, ateku tu ide. Dini Yesus punya ka ngaku sia de kama, ateku ya mer, ateku tu mer. Yesus sia tu ka Yesus ya deh. Ngui sia tu ka ngui ya deh. Amen. Ayat sia tu ka ayat tahu ya deh. Silai seru ko silai tahu ya deh, dah be. Dini edi ya deh ma tempe ayaku syamale. Amen. Hallelujah. Dini tiya tetama ngui ne ten tatelongat no tahu tu long lau deh sui ngui syaba. Piyaka le jodoku zui pai koi pira. Piyaka jodoku syaba koi pira piya syampide. Dame dini ceno ye tetama jaro dini dia ya alu deh piyaku yen serapid. Amen. Hallelujah. Emma jeke si jauh lah deh. Yesus ka jeke sen la ba, sen la jeke.
အိမ်မှာတွားလာရေခဲအိမ်မှာယေရှုရောက်လာတဲ့အခါမှာရေခဲတက်တာကပြန်လဲတော့ကိုတော်ဒီနေ့ကနေစပြီးတော့မှသူတပရဲ့နော်သူတပရဲ့ငွေကိုမတော်တဆယူမိတယ်ရှင်ဘယ်လောက်လဲ4 ဆပြန်ရောပြီမယ်အာမင်4 ဆပြန်ရောပြီမယ်ဘာကြောင့်လဲသူနှစ်ပေါင်းများစွာသူတပရဲ့ငွေကိုမတော်တဆအမဲတမဲယူနေတဲ့လူတယောက်ဖြစ်တယ်မကောင်းဘူးဒါပေမဲ့ဒီနေ့ယေရှုနဲ့တွေ့တဲ့အခါမှာရေခဲရခြင်းစီအားလုံးပြန်လဲတော့တယ်အာမင်ဒီနေ့တက်တာမှာခြေလမ်းမှန်ဖို့ရနေနှလုံးသားရဲ့ခြင်းစီနဲ့မတည်ဖြစ်တယ်ဒီဘက်ကျွန်တော်ဘုရားကြောင့်မတော်ဘူးဒီလားဘုရားကြောင့်မတော်ဘူးလို့ခြင်းစီလိုက်ပြီဆိုရင်ဆရာကျမမအားဘူးနော်အမျိုးမျိုးကြံပြတ်ချက်တွေများလာပြီစာတန်ကဘာလို့လာလဲငါနိုင်ပြီလက်ခုပ်တီးတာနေနာမှာစာတန်ကလက်ခုပ်တီးတယ်ဒီနေ့စာတန်ကိုလက်မခုတ်ခိုင်းနဲ့လေဟာလေလုယာစာတန်ကိုနဲ့လက်မခုတ်ခိုင်းနဲ့စာတန်ကိုလက်ခုတ်ခိုင်းတဲ့ကမှာအိုးဒီနေ့မဲတက်တာမှာဆုံချင်းပဲမယ်အဲ့ဒါကြောင့်ဒီနေ့ကျင်းစာကငါကိုရှယ်တော့သူဒီအတက်ကိုသူကြီးထောက်လောက်ပြည့်ကျူတော့ကိုလည်းခံစားရည်လို့ကျင်းစာကပြောတယ်ဆိုတော့ဒီနေ့ကျွန်တော်တို့တက်တာထဲမှာဒီနေ့မိတ်ဆွေဒီနေ့တင်ဘသူနဲ့တွေ့ပြီလေဒီထိုင်းနိုင်ငံမှာတင်ယေရှုနဲ့တွေ့ပြီလားအာမင်ယေရှုနဲ့တွေ့တဲ့တက်တာကလုံးဝပြောင်းလဲမှုရှိတယ်လုံးဝပြောင်းလဲမှုရှိတယ်လုံးဝပြောင်းလဲမှုရှိတယ်မိတ်ဆွေကျွန်တော်ရောင်းကျန်ပိုက်ထဲမှာကျွန်တော်တော်ရအောင်ကျွန်တော်အများကြီးကျွန်တော်ယူပြီးတော့မှတရားအောင်မှာဖြစ်တယ်ဘုရားကကျွန်တော်ဖွင့်ပြတဲ့အတိုင်းပဲကျွန်တော်ဝင်ရမယ်ရောင်းခန်းကြီးရောင်းခန်းကြီး9ထဲမှာကျွန်တော်တော်ရအောင်အဲ့မှာကျတော့30နဲ့7နှစ်ပတ်လုံးယောဂဆွဲတဲ့သူတယောက်တက်တာတွေ့တယ်ဟုတ်လားမဟုတ်လားဟုတ်တယ်သူရဲ့အသက်မဟုတ်ဘူးသူယောဂဆွဲတာ30နဲ့7နှစ်ရှိတယ်အဲ့မှာယေရှုနဲ့အဲ့ဒီ30နဲ့7နှစ်ပတ်လုံးသူကြက်မှချီလွန်းလို့သူဘယ်မှာသွားတာလဲဆိုတော့အဲ့မှာအခန်းငယ်၄ကနေစဖတ်ရအောင်အကြောင်းမူကအချိန်တန်လျင်ကောင်းကင်တမန်ဒီရေကန်တို့ဆင်း၍ရေကိုလှုပ်ရှားတတ်သည်သူတို့ရေလှုပ်ရှားဒီနောက်ရှုစွာဝန်တို့သူသည်မိမိ၌ဆွေးသမျှသောအနာရောဂါနှင့်ကဲလွတ်ခြင်းတို့ရောက်တတ်သည်သူအခါ30နှစ်ပတ်လုံးယောဂဆွေးသောသူတယောက်သည်ရေကန်နာမှာရှိ၏သူသည်တုံလုံးနေဒီကိုယေရှုမြင်တော်မူ၏ကြာလာပြီဟုတည်တော်မူလင်တင်ဒီကျက်မှချင်းတို့ရောက်လူတလုံးမိတော်မူ၏နာတော့သူကလည်းတခင်ရေလောက်ရှာတော့ခါရေကန်တဲ့တို့အကျွန်ုပ်ကိုတွင်ထားမဲ့သူမရှိပါအကျွန်ုပ်တွားရှင်တွင်အချားတော့သူတယောက်အချားတော့သူဒီအကျွန်ုပ်ရှေ့မှာဝန်သက်ပါ၏ကိုရှောက်လီယေရှုကလည်းထားလို့ကိုအဲ့ရာကိုဆောင်၍လမ်းတော်လို့မင်းတော်မူသည်ခဏချင်းတွင်သူဒီပကတိဖြစ်တော့ရောက်ရွှေမိမိအဲ့ရာကိုဆောင်လက်လမ်းတော်၏အဲ့မှာအခန်းငယ်နှစ်မှာယေရုရှလင်မြို့၌သူတကားနာမှာဟေပြဘာသာစကားဖြင့်နော်ဘိစတာအမီရှိတော့ရေကန်ရှိတယ်တဲ့အဲ့ဒီရေကန်ကကနားပြငါဆောင်နဲ့ပြည့်စုံတယ်ကနားပြငါဆောင်နဲ့ပြည့်စုံပြီးတော့မှအဲ့ဒီရေကန်နာမှာဘယ်သူတွေရှိတာလဲမျက်စိကန်းတဲ့သူတွေချီမစွန်းတဲ့သူတွေကိုပင်ချတော့သူမဆရွေအနာယောဂါဆွဲတော့သူအားလုံးကအဲ့ဒီရေကန်နာမှာရှိတယ်ဘာကြောင့်လဲအဲ့ဒီရေကန်ထဲမှာနော်အချင်းတန်တဲ့ခါမှာကောင်းကင်မှာဆက်လာပြီးတော့မှအဲ့ဒီရေကန်မှာလှုပ်ရှားတဲ့ချိန်မှာပထမဆုံးဝင်ရောက်တဲ့သူတွေကဘာဖြစ်လဲအနာယောဂါပြောက်တယ်အဲ့ဒီကြားထဲမှာ30စနစ်ပတ်လုံး
ယောဂဆွဲတယ်လူကမထနိုင်ဘူးအရှုပဲကျန်နေတဲ့လူတယောက်ကဘယ်သူနဲ့တွေ့တာလဲဆိုတော့ယေရှုကသူ့ကိုတွေ့တယ်ယေရှုကသူ့ကိုတွေ့တယ်ယေရှုကဒီလူကနေတာဒီမှာနေတာကြာလာပြီလို့ယေရှုသိတယ်ယေရှုကမိတယ်တင်ကြမှာချင်းတော့ရောက်ချင်းတယ်လို့တဲ့အာမင်ဒီနေ့ယေရှုကဒီနေ့ဒီမှာရှိတဲ့ညီကိုမောင်နှမအားလုံးဒီနေ့ယေရှုဘုရားကတင့်ကိုစကားပြောနေတယ်တင်ကြမှာချင်းတော့ရောက်ချင်းသလားကြက်မှာချင်းတော့ရောက်ချင်းသလားမေဆွေဒီနေ့တရားအတ္တခန္ဓာကိုယ်ကိုစစ်ပါခန္ဓာကိုယ်ပေါ်မှာယောဂရှိလားမရှိဘူးလားရှိလားမရှိဘူးလားမရှိဘူးဟုတ်ပြီနော်တချို့တွေမရှိပါဘူးတချို့တွေကတော့ရှိပါတယ်ဒါပေမဲ့ဒီနေ့တင်းနဲ့ခန္ဓာကိုယ်မှာရှိတဲ့ယောဂအလုံးကိုဒီနေ့ယေရှုခရစ်တော်ကကိုတာပေးမယ်အာမင်ဒီနေ့စိတ်ထဲမှာဘာယောဂရှိတာလဲမရှိတူတပါရဲ့ပြောတဲ့စကားကိုနာကျင်ဆိုခံစားရတဲ့ယောဂစိတ်ယောဂဒီနော်တူတပါကိုမြင်တိုင်းမှာမနေနိုင်တဲ့လူတွေအဲ့ဒါဘာယောဂလို့ခေါ်တာလဲစိတ်ယောဂအခုရှေဝဒီကုသတဲ့ခန္ဓာကိုယ်ယောဂပဲစိတ်ယောဂကလုံးဝကုသလို့မရဘူးအခုတိုင်းနိုင်ငံမှာတော့ဒီစိတ်တရားယောဂရှိတဲ့လူထားတဲ့နေရာရှိပါတယ်နော်ထားတဲ့နေရာရှိပါတယ်ပြီးတော့မှဒီနေ့ကျွန်တော်ရဲ့ဝိညာဉ်ဒီနေ့ကျွန်တော်ဝိညာဉ်ဒီနေ့တည့်ရဲ့ဝိညာဉ်ကတကယ်ပဲကျက်မှာပါလားကျက်မှာရဲ့လားတဲ့ဝိညာဉ်ကဘယ်လိုမျိုးအားရှိလားဒီနေ့ဘုရားကြောင့်မလာနိုင်တာဘာကြောင့်လဲဘုရားကြောင့်မရောက်နိုင်တာဘာကြောင့်လဲမိတ်ဆွေဒီနေ့ဝိညာဉ်တဲ့ကျွန်တော်ရဲ့ထဲမှာတက်ရှင်ကင်းတဲ့ဝိညာဉ်ကလည်းဒီနေ့ပုံဖို့တယောက်လူပဲဒီနေ့ကျွန်တော်တို့ရဲ့ခန္ဓာကိုယ်စိတ်ဝိညာဉ်သုံးပါးစလုံးဖွဲ့ရှိပြီးတော့မှကျွန်တော်လူလို့ခေါ်တာဖြစ်တယ်ခန္ဓာကိုယ်ကျက်မာရင်လည်းဘုရားကြောင့်မရောက်နိုင်ဘူးခန္ဓာကိုယ်စိတ်ဝိညာဉ်ကျက်မာရင်လည်းမရောက်ဒါပေမဲ့ဒီခန္ဓာကိုယ်စိတ်ဝိညာဉ်သုံးပါးစလုံးကျက်မာမှကျွန်တော်တို့တွားဘုရားကြောင့်မရောက်နေတာဖြစ်တယ်ဒီနေ့ဘုရားခင်ကဒီနေ့တည့်ရဲ့တက်တာထဲမှာရှိတဲ့ဒီနေ့အနာယောဂအားလုံးတည့်ရဲ့ဝိညာဉ်ယောဂအားလုံးဒီနေ့စိတ်ယောဂအားလုံးမြတ်ကိုဒီနေ့ယေရှုခရစ်တော်ကလေဝကားတဲ့ပေါ်မှာဒီနေ့ကိုတာပြမှာဖြစ်တယ်အာမင်ဟာလေလုယာအာမင်အမတုံးစနေစနစ်ပလုံနာယောဂဆွေးတဲ့သူကပါပြောတာလေကိုတော်တဲ့ရေလုံးဆက်တဲ့ခါမှာကျွန်တော်ကိုနော်တွန်းပြီးမဲ့လို့မရှိဘူးတဲ့ယေရှုမိတာပါလေတင်းဒီကျက်မှချင်းတော့ရောက်လို့တလို့တဲ့ဒီနေ့ယေရှုကဘာပြောတာလဲဒီနေ့မဆိုတင်းဒီကျက်မှချင်းတော့ရောက်လို့တလို့တဲ့ဒီနေ့ဒီစကားကိုပဲဒီနေ့ကျွန်တော်နားထောင်ရအောင်ဒီနေ့ကျွန်တော်ဘဝတက်တာထဲမှာဒီနေ့အကြီးကြီးဆုံးတော့အရာကတော့ဒီနေ့ယေရှုပြောတဲ့စကားယေရှုတဲ့တွေ့ဖို့ပဲယေရှုမိတဲ့အရာတွေကကြားရမဟုတ်ဘူးဘုရားကြောင့်မလာတာရှာအဲ့ဒီကြောင့်မအမျိုးမျိုးတော့ကြောင့်ပြတ်ချက်နော်အများပါတယ်ဒါပေမဲ့ဒီနေ့ယေရှုမိတာပါလေတင်းဒီဘုရားကျင့်နော်တင်းဒီကျင့်မှချင်းတော့ရောက်ချင်းတလို့တဲ့ယေရှုဘာလို့ပြတာလဲတဲ့အဲ့ရကိုဆောင်ပြီးတော့မှဗာလေအဲ့ရကိုမှားပြီးတော့မှလမ်းသွားပါအဲ့ရကိုမှားပြီးတော့လမ်းသွားမယ်ချီတလားမှမထနိုင်တဲ့လူတယောက်ကကိုမထနိုင်တဲ့လူတယောက်ရေလောက်ဆက်နေတဲ့ချိန်မှာနော်ကိုမထနိုင်တဲ့လူတယောက်ကမချမ်းကိုရဲ့အဲ့ရကိုမှားပြီးတော့မှလမ်းသွားနိုင်တာလဲဆိုတာယေရှုအတန်ကြလို့ဖြစ်တယ်အာမင်ဟာလေလုယာယေရှုနဲ့တွေ့လို့ဖြစ်တယ်မေရှင်အဲ့ဒီယေရှုနဲ့တွေ့တယ်ယေရှုတန်တဲ့မှာယေရှုရဲ့တန်တဲ့မှာတကူရှိပြီးတော့မှအဲ့ဒီယေရှုကတဲ့အဲ့ရကိုနော်အဲ့ရကဲကိုမှားပြီးတော့မှလမ်းတော့ဘာလို့ပြောတဲ့ချိန်မှာသူ့ရဲ့အကြောဒီသူ့ရဲ့အယူဒီသူ့ရဲ့အသားဒီကပြင်ပြီးတော့မှအားစီလာတယ်အာမင်ဟာလေလုယာဘာကြောင့်လဲယေရှုခရစ်တော်အပြင်ဖြစ်တယ်ဒီ38ပလုံးယောဂဆွေးတဲ့သူတွေကသူကျူးစားတယ်မင်းနဲ့ကျူးစားတယ်ဇီလုတ်တိုင်းမှာသူထားချီတယ်မထားနိုင်ဘူး30စနစ်ကြာတယ်မရှိ
ဒီနေ့တဲ့မလုံတဲ့အမောအရာကိုဒီနေ့ယေရှုကလုပ်ပြလိုက်တာဖြစ်တယ်ဟာလေလုယာအာမင်ယေရှုလုပ်ပြနိုင်တယ်ယေရှုကိုအားကိုးပါယေရှုကိုအားကိုးပါခုနဖတ်တဲ့အမျိုးသမီးဆက်စနစ်ဇောကဆွေးတဲ့သူတယောက်ရဲ့တက်တာကိုကြည့်တဲ့အခါမှာသူကတရားချက်ထဲမှာရောက်နေသူဘာမှမလုပ်နိုင်ဘူးလူကခါကြီး73မှာအဲ့မှာယေရှုလည်းဒီမှာရောက်ပြီးတော့မှယေရှုကအဲ့ဒီအမျိုးသမီးကိုဘာလို့ပြရလဲလက်တံပြစုတောင်းပြီးတယ်သူစစ်စနစ်ပလုံးကြောကုန်းပြီးတော့မှလမ်းမသွားနိုင်တဲ့လူတယောက်ကိုယေရှုကတွေ့တဲ့အခါမှာတက်လက်တံပြီးတော့ဆုတောင်းပြီးတော့ချက်ချင်းသူ့ရဲ့ခန္ဓာကိုယ်ကသူ့ရဲ့ကြောကတက်ပြီးတော့မှကျမချင်းရောက်ပြီးတော့မှဒီနေ့ဖခင်ကိုချီးမွမ်းနေတာဖြစ်တယ်ဟာလေလုယာဒီနေ့မိတ်ဆွေကျွန်တော်ပြောပြမယ်ဒီနေ့ဘာကြောင့်တင်ဖခင်ကိုမချီးမွမ်းနိုင်တာလဲတဲ့အထဲမှာချီနှောင်ချင်းခံနေတဲ့လူရှိတယ် no တဲ့အထဲမှာတင်းကူချီနှောင်တဲ့အရာကိုရှိတယ်အဲ့ဒီအမျိုးသမီးဆက်စနစ်ပလုံးအမျိုးသမီးကသူဖခင်မချီးမွမ်းနိုင်ဘူးသူဥပုံနေတိုင်းမှာဘယ်မှာတော့တာလဲတရားချက်တော့တယ်ဖခင်ကြောင့်တော့ပါတယ်သူဖခင်မချီးမွမ်းနိုင်ဘူးချီးမွမ်းလည်းမချီးမွမ်းဘူးဘာလို့သူမှဝိမျိုးချင်းမရှိတာသူမှဝိမျိုးချင်းမရှိတာဒီနေ့ကျွန်တော်တို့ပေါင်းဖွဲ့ကြည့်တော့တဲသားများအားလုံးဒီနေ့တင်းရဲ့အသက်တာထဲမှာဝိမျိုးချင်းအမေတန်ရှိပူလို့တယ်ဟာလေလုယာဒီနေ့ကျွန်တော်တက်တာထဲမှာကျွန်တော်အမေတန်ဝမ်းမြောက်တယ်ကျွန်တော်တောက်တယ်ပဲဘုရားကိုချီးမွမ်းတော်ကျွန်တော်ကားမောင်းတော်လေးပဲကျွန်တော်အမေတန်ဝမ်းမြောက်တယ်အာမင်ဘာကြောင့်လဲဒီနေ့ယေရှုခရစ်တော်ကကျွန်တော်အသက်တာထဲမှာတက်ရှင်လို့ဖြစ်တယ်ဒီနေ့တစ်ဆက်စနစ်ပလုံးဇောကကုသချင်းကိုခံပြတဲ့အခါမှာအမျိုးသမီးကဘာလို့နာလဲဘုရားကိုချီးမွမ်းတတ်တယ်ယေရှုကပြောတယ်သူကအဗြဟံရဲ့အမျိုးဒီဖြစ်တယ်အဗြဟံမျိုးနွယ်ဒီဖြစ်တယ်ဒါပေမဲ့သူတို့ကလူဝကိုရဲ့ယောဂဆွေးမသူမသိဘူးရှေးပုတ်ဒီလဲလာလေဆရာသမားတွေလဲလာခဲ့တယ်အနာယောဂမပြောကဲနိုင်ဘူးမကူတာပြနိုင်ဘူးဒါပေမဲ့ယေရှုနဲ့တည်တဲ့အခါမှာလူရဲ့ပြဿနာအလုံးကိုယေရှုကပြရှင်းပေးတယ်အာမင်ဟာလေလုယာဟာလေလုယာဟာလေလုယာဒီနေ့ယေရှုဖခင်ရဲ့စကားကိုတင်အခန်းထဲမှာကြားပါကျွန်တော်ယုံတယ်ဒီမှာတင်သားများဖခင်စကားကိုယေရှုစကားကိုကြားတဲ့ရှင်အားလုံးဖခင်ကြောင့်လာကြမဲ့သူဖြစ်တယ်အာမင်ဟာလေလုယာဒီနေ့ကျွန်တော်တို့ကဖခင်ကြောင့်မလာနိုင်တာခေါ်ပြတာပါကျွန်တော်ဖခင်အတန်လည်းမကြားဘူးနောက်ဆုံးမှာဆရာအတန်ပဲကြားတဲ့ခါမှာငွေလာတယ်အာနာလာတယ်နော်ဖခင်စကားကအာနာစရာမရှိတော့ဘူးအာမင်ဖခင်စကားကကျွန်တော်ဘဝတကိုပြောင်းလဲပေးတယ်အာမင်ဟာလေလုယာအဲ့ဒါကျွန်တော်ဒီနေ့ကျင့်စာကပြောတာလေအကျင့်မူကသူတရားစကားကိုတရားတော်သူတို့ဒီအသက်ရှင်ခြင်းတကူလုံးကျမ်းမာခြင်းဒီနေ့မိတ်ဆွေတဲ့အသက်တာထဲမှာအသက်ရှင်ဖို့တဲ့အသက်တာထဲတကူလုံးကျမ်းမာဖို့ရဒီနေ့ယေရှုခရစ်တော်ကသင်ကိုခေါ်နေတယ်ယေရှုခရစ်တော်ကလူဝကားတိုင်းမှာမိတ်ဆွေရဲ့ခန္ဓာကိုယ်ပေါ်မှာခံစားရတဲ့ယောဂအလုံးကျမ်းမာခြင်းရဖို့ရယေရှုခရစ်တော်ကသူကိုယ်တိုင်နာယနာချက်ခံခဲ့ပါတယ်အာမင်သူခန္ဓာကိုယ်မှာယောမစတာဒီနာယနာချက်ခံခဲ့ပါတယ်ပိတယုပထမဆာဆောအခါကြီးနဲ့အငယ်24မှာယေရှုရဲ့နာယနာချက်အပြင်မှာပြလဲအနာပြောက်လက်ရှိတယ်တို့တာဆာလံတရားနဲ့တော့အပိုင်ငယ်3မှာဘာပြောတာလဲအနာယောဂငင်းရှိတယ်အပိအလုံးစုံကိုပြီးလို့ပြီးတယ်ဒီနေ့ယေရှုခရစ်တော်ကဒီနေ့တဲ့အတွက်လေဝကားတိုင်းမှာယေရှုခရစ်တော်ကတဲ့အတွက်လေဝကားတိုင်းမှာအတိခံပြီးတော့မှတင်းရဲ့ခန္ဓာကိုယ်မှာခံစားရတဲ့နိပေါင်းမဲ့ဆိုခံစားယောဂမဲ့ကိုတာဖို့ရယေရှုခရစ်တော်ကတဲ့အတွက်လေဝကားတိုင်းမှာအတိခံပြီးတာဖြစ်တယ်အာမင်
Hallelujah. Hallelujah. Dini cimua ni de tene si. Ni sin the long da ku jama pu yan dini Yesu Kristo ka te ato jang lewa ka dai ma be ati kan pi da phitတယ် Dini me so Yesu Kristo ka chuno do ka khanda ko sim ne 3% ko si no de ke de ne Yesu phya phitတယ် Dini tamando sorry tamando watu akhan ji 9 ma Emma tamando Paul ye teta Paul ye a yin bua ka ro tu ka Christian mya Yesu Kristo ko yong ji de tu mya ko be ne ma su tong chin lou da le be ne wo pi ku ko chin lou da le su be si de ne ma twa pi ro ma et di lu di ko phan de zai de thong pu de lu thong de ma pu de lu tyaw phit de Christian mya ko ne se de tu phit de tu tani do Jerusalem မြို့ကနေရှင်ပရိရှိကနေနော်အခွင့်ယူပြီးတော့မှဓမ္မသစ်မြို့မှာတမန်တော်များဝတ္ထုဝက်ပကုကွယ်နေတဲ့သူများကိုဖမ်းဖို့ရန်သူလာနေတယ်လာနေတဲ့လမ်းကြားမှာကိုကင်ကနေအတန်ထွက်လာတယ်အတန်တကူထွက်ပြီးတော့မှအဲ့ဒီအတန်ကဆောလုံဘောနော်သူ့ရဲ့နာမည်ကပေါလုမုတ်ခဲမှာဆောလုံဖြစ်တယ်အဲ့ဒီဆောလုံကိုတခါတည်းနော်လဲတော့တာဖြစ်တယ်အဲ့ဒီအတန်ထက်ကနေဘသူရဲ့အတန်ကိုချဲတာလေဆိုအတန်တကူချဲတယ်အဲ့ဒီအတန်တကူကပါလေဆောလုံဘာကျငါကိုနင်းစေတာလေအဲ့ဒီအလေးသေးမှာအတန်ပေါ်လာတယ်အဲ့ဒီအတန်ကဆောလုံနဲ့စကားပြောတယ်ဆောလုံကဘာပြောတာလဲခုနပြောတဲ့အတန်ကဘသူတာလေဘသူလဲလို့မိတဲ့ခါမှာအဲ့ဒီအတန်ထဲမှာပဲယေရှုပဲပြန်ပြောတယ်နော်ယေရှုကပြောနေစေတဲ့ယေရှုပါတဲ့ဆောလူကဘသူကိုနေစေတာလဲဆိုတာယုံကြည်သူဒီနော်ဥမာစူတောင်းတဲ့ဖွဲ့ဒီဟူခါမှာစူတောင်းတဲ့ဖွဲ့ဒီဟူခါမှာဟူဆဲလို့တဲ့ဖွဲ့ဒီကိုနေစေတဲ့နော်ဆောလုံဖြစ်ပါတယ်ဒါပေမဲ့ယေရှုကဘာပြောတာလဲတင်နေစေတဲ့ယေရှုပါအဲ့ဒီနေရာမှာဆောလုံရဲ့အတ္တကလုံးဝပြောင်းလဲတော့တယ်အာမင်ဘာကြောင့်လဲယေရှုနဲ့တွေ့လို့ဖြစ်တယ်ယေရှုနဲ့တွေ့လို့ယေရှုအတန်ကြားလို့ဒီနေ့သူ့ရဲ့ဘဝအတ္တကဘာဖြစ်တာလဲသူမြတ်ကိုဖန်ဆင်းမဲ့နော်သူမြတ်ကိုဖန်ဆင်းမဲ့အချိန်သူမြတ်ကိုဖန်ဆင်းမဲ့အရှိရှင်အားလုံးအသွေးခေါ်အားလုံးအကျင့်စီအားလုံးကိုယေရှုအတန်ကြားတဲ့ချိန်ကနေစပြီးတော့မှဆောလုံရဲ့ပေါလုရဲ့အတ္တမှာပြောင်းလဲသွားတယ်ကျွန်တော်ပိဿာမရှိတဲ့အချိန်အများကြီးရှိတယ်ကျွန်တော်မှာတခါတလေမျက်ရည်ကျတဲ့အချိန်လည်းရှိတယ်နော်ဘယ်သူမှမသိဘူးတဲ့သူတဲ့သားမသိဘူးတခါတလေကျွန်တော်အလုပ်ပြလို့မလားလို့ကျွန်တော်ဒီရက်မှာ350 400ကိုပေါ့နော်ကျွန်တော်စိတ်ထဲမှာတော့ကျွန်တော်စဉ်းစားတယ်ဦးနောက်နဲ့စဉ်းစားတယ်ထဲမှာတော့စွတ်တောင်းတယ်ဘုရားကိုမေးတယ်ကျွန်တော်ယာတိနဲ့ဝိနေကစကားများပြီးတော့မှဇံဖြစ်နေတယ်ဒါပေမဲ့ကျွန်တော်စွတ်တောင်းတဲ့ကမှာကျွန်တော်ဘုရားကကျွန်တော်ကိုငါသားနင်သူတပါအလုပ်လုပ်မယ်ဆိုရင်တရက်မှအနည်းဆုံး10နိုင်လုပ်မယ်350ရမယ်ကောင်းတယ်ဒါပေမဲ့ငါအသက်ဒူထောက်ပြီး10နိုင်ဒူထောက်တဲ့ခါမှာရတဲ့ပူရမယ်ဟာလေလုယာအာမင်အဲ့ဒါကျွန်တော်ဘုရားပြောတဲ့စကားနော်ကျွန်တော်နင်တို့လောက်ပါလို့ဆရာကမပြောချင်ပါဘူးနင်တို့ပေါ်မှာဘုရားကပြောတယ်လို့ဆရာကမပြောဘူးဒီနေ့ဘုရားကကျွန်တော်ကိုပြောတဲ့စကားဖြစ်တယ်ဘုရားကကျွန်တော်ကိုပြောတဲ့စကားဖြစ်တယ်ကျွန်တော်အားနည်းနေတယ်ကျွန်တော်အနာဂတ်မှာကျွန်တော်တာသမီးဇနီးတဲ့အတွက်ကျွန်တော်ပိဿာမလုံလောက်နိုင်မပုနိုင်တဲ့ခါမှာမပြီးတဲ့ခါမှာကျွန်တော်ဖခင်တယောက်အန်တဝနေနေတော့ကျွန်တော်ဝန်းနေတာဒါပေမဲ့ဒီချိန်မှာကျွန်တော်စူးတောင်းတယ်အဲ့ဒီချိန်မှာကျွန်တော်ဘယ်သူမှမမြင်ရှိဘူးကျွန်တော်ဇနီးတယ်လည်းမမြင်ခိုင်းဘူးကျွန်တော်သမီးလည်းမမြင်ခိုင်းဘူးသူတို့မသိတဲ့နေရာမှာကျွန်တော်စူးတောင်းတယ်
ဒါမဲ့ဖျားကဘာပြောတာလဲနင်စစ်နာရီအတွက်အလုပ်လုပ်မယ်350ရမယ်ငါသားငါစီမှာဒုထောက်ပြီးစုတောင်းပါတင်းမှာတည့်ရဲ့လူချင်းတဲ့အရာအလုံးငါမှာပြီးဆုံးတယ်အာမင်ဟာလေလုယာဒီနေ့ကျွန်တော်မှာပြီးဆုံးကျွန်တော်မှာလူချင်းတဲ့အရာအလုံးတွေကိုယေရှုမှာပြီးဆုံးတယ်ကျမချင်းလူချင်းတဲ့ရှင်ယေရှုမှာလည်းရှိတယ်အာမင်ကျိုးဝချင်းတာချင်းလူချင်းတဲ့ရှင်ယေရှုမှာလည်းရှိတယ်အနာဂတ်အတွက်လူချင်းတဲ့ရှင်ယေရှုမှာလည်းရှိတယ်မိတ်ဆွေကျွန်တော်အဲ့လိုပြောတဲ့အခါမှာအလုံးမလုံးနဲ့လို့ဆရာကမပြောပါဘူးနော်အလုံးမလုံးနဲ့စုတောင်းပါလို့ဆရာကပြောတာမဟုတ်ပါဘူးတချို့တွေကအလုံးမလုံးချင်းတဲ့လူတွေကဆရာကလို့ပြောပြီးတော့မှဆိုပါအလုံးမလုံးတူထောက်ပြီးစုတောင်းအတိကတော့ဒီနေ့သင်ယေရှုစကားကြဖို့လို့တဲ့ယေရှုစကားကြဖို့လို့တဲ့ကျွန်တော်တို့ဘန်ပိန်ကျတော့တင်းတော်2014မှာဆိုလီ2015လောက်မှာကျွန်တော်ပြီးမှတော့ဘုရားကျမ်းဆောက်ဖို့ကျွန်တော်ဆုတောင်းထားတယ်ဆုတောင်းထားတဲ့အခါမှာဆုတောင်းညအရင်တော့ဆိုရင်ဆရာကညကနေမိနစ်2နာရီ4နာရီထိကျွန်တော်ဆုတောင်းနိုင်တယ်အဲ့မှာအားရှိတာပေါ့နော်အဲ့မှာဆုတောင်းတဲ့အခါမှာတနေ့တော့ကျွန်တော်စနေနေ့ဖြစ်တယ်ကျွန်တော်ဆုတောင်းတဲ့အခါမှာမိနစ်2နာရီမှာဘုရားကကျွန်တော်ကိုစကားပြောတယ်ငါသားနေဆုတောင်းတာကိုငါကြားပြီတဲ့အာမင်တင်ဆုတောင်းတော့ငါကြားပြီတင်မျက်ရည်ကျတာကိုငါမြင်ခဲ့ပြီတင်တို့ရဲ့ဘုရားကျမ်းတည်ဆောက်ပြီးမိကိုဝယ်ဖို့လာမဲ့ပတ်မှာလူတယောက်ကပတ်စံပို့လိမ့်မယ်တဲ့လူတယောက်ကပတ်စံပို့လိမ့်မယ်အဲ့ဒီစကားကိုကြားတဲ့အချိန်မှာကျွန်တော်တယောက်တည်းပဲဘုရားကျမ်းဟောင်းမှာယုံခမ်းမှာတယောက်တည်းပဲလဲပြီးတော့မှအိုးဝမ်းမြောက်ဝမ်းသာဆိုတဲ့ကျွန်တော်ထပ်ပြီးတော့မှကျွန်တော်ဝမ်းမြောက်ကတည်တယ်မနေ့ဖြန်မှာတဲ့တော့မှဒုက္ခပရောငါရဲ့တက်တီခါနဲ့တချို့ဒီတဝတ်တကတော့မယုံဘူးတဝတ်ကတော့ယုံတယ်နော်ဒါပေမဲ့သူတို့ကယုံပါလို့ဆက်ကပြောချင်တာမို့မယုံပါနဲ့လို့ပြောချင်တာမို့ဒါပေမဲ့ဒီနေ့ကျွန်တော်ကြားတဲ့အရာကဘုရားစကားဖြစ်တယ်အာမင်ဘုရားစကားကြားတဲ့အခါမှာဘုရားကကျွန်တော်ကိုစကားပြောတဲ့အခါမှာကျွန်တော်နားနဲ့ကြားတဲ့အခါမှာဒီနေ့ဒီအရာကလူအတန်မဟုတ်ဘူးအဲ့ဒီတန်ကိုကြားတော့ကျွန်တော်အပြင်မှာတွားပြီးတော့မှဘီနာမှာကျွန်တော်ယုံခိုင်းပြီးတော့မှလူတွေကစကားပြောကြလာလို့မတူမှမရှိဘူးအပေါ်တင်ပေါ်တဲ့ဘယ်သူမှမိသားစုအားလုံးငိုက်ကုန်ပြီဘယ်သူမှအဲ့ဒါကဘုရားစကားပဲအဲ့မှာလာမဲ့နောက်တပတ်ကြတော့နောက်တပတ်ကြတော့ဆရာတပတ်ကကျွန်တော်ကိုဖုန်းဆရာအထံမှာဘာနံပါတ်ရှိလားတဲ့ရှိတာပေါ့ဆရာတဲ့ဘာနံပါတ်ပြပါအောင်တဲ့အဲ့ဘာနံပါတ်ပို့ပြတာနဲ့မနေ့ပြန်ကြရင်နောက်တရက်ကြရင်ဘတ်ငွေ7ဝင်လာတယ်အာမင်ဟာလေလုယာဒီနေ့ကျွန်တော်တို့လူချင်းတဲ့အရာကိုဘုရားခင်မှာရှိတယ်ဘာကြောင့်လဲဘုရားကအရာခတ်တဲ့ကိုပိုင်တဲ့ဘုရားရှင်ဖြစ်တယ်ကျွန်တော်တို့ကြိုးစားတယ်နော်ယခုတည်းထိုင်နိုင်ငံရောက်ပြီးတော့မှကြိုးစားပြီးတော့မှကျွန်တော်မိသားစုတို့လုံလောက်ပဲကျွန်တော်တို့ပြည့်စုံပြီးလုံလောက်ပြီးဆိုတဲ့လူရှိလားမရှိဘူးဒီနေ့ကျွန်တော်ပြောပြမယ်တင်ဘောတဲ့တာမှာလုံလောက်စွာပြည့်စုံစွာတဲ့အသက်ရှင်ခြင်းနဲ့ရှင်ယေရှုနဲ့တွာလာပါအလုံးရတဲ့ယေရှုနဲ့တွာလာပါဒီနေ့ဒီမှာရှိတဲ့ရောက်ရှိတဲ့တနေ့ကြရဲ့နောက်ထပ်တချို့ဒီနေ့တော့မှပြန်မဲ့လူလည်းရှိမယ်နောက်နေ့မှပြန်မဲ့လူလည်းရှိကောင်းရှိပါလိမ့်မယ်ဟုတ်တယ်နော်ဒါပေမဲ့တင်းရဲ့ဘဝတတကိုဒီနေရာကနေစကားပြန်လဲပြချင်တာဖြစ်တယ်အာမင်နေ့ရဲ့ယွာမှာအတင်းတော်မှာရောက်တဲ့အခါမှာယွာမှာရောက်တဲ့အခါမှာဒီနေ့အရင်လူမဟုတ်ပဲနဲ့ဒီနေ့တကယ်လည်းထူးခြားတဲ့အသက်တာနဲ့ပြည့်အောင်ဒီနေ့ဒီနေရာမှာဘုရားကတင့်ကိုပြုတ်ပြန်ခြင်းတဲ့ဘုရားရှင်ဖြစ်တယ်အာမင်မောရှိတဲ့တာကိုကြည့်တဲ့အခါမှာပါလဲအခုတူရှိတာဒီကိုတတ်ပြီးတော့မှပြီးထွက်တဲ့သူအပစ်နဲ့ပြီးတော့ပြီးတော့မှသူ့ရဲ့ရောက်ကတိရဲ့သူ့မြတ်ကိုထိန်းနေတဲ့မောရှိသူထိန်းနေတဲ့နေရာမှာဘယ်သူနဲ့တွေ့တာလဲဘုရားနဲ့တွေ့တယ်ဘု
Puyane Sakapyode. Eddie Chongpoga, the Kade meal on there. Eddie Chongpoteka Atampo Lade. Puyaka Piosaka, Mosi, then see the Yakatan in Yapidere. Nenchino Chubar, Panachubar. Nempanachubar. Emma, Puyaka Sakabe, Mosi. Naye Lumia Gune, Uso Yame. Naye Lumia, all dandy, say chindi, Nise chindi, no, Ego do ye. But ye lema Chumwa Kaya, the Truye, Mudandi, Yagitan, so no Chara, Chavi, Mosi, Edicarin and Totoba. Nay, Naye Lumia go, Usong Bar. Dini Bama Maude Mosi. Lutagus, no Egorositaku Tapirama, no possible Johnny Day. Those of Katia to me go take a Moscow, Payaya, Atago Cherigama, to ya Chelsea, to ya Amuya, to Aya Aloni Piang rapid. Amen. Hallelujah. Dinimation. Dinima Zosin have been 10 meters to the 10 up in Kidoku to Yamapide. Hallelujah. Hallelujah. Aku Chanodo Nili Julien. No good to the Tikane. Sega the attend of Masiro, the attend of Piochina, Piochimu. Chudika, Sena Masulu. Dini, Timbe attendoma, Nichi Mashibashi, Eji Mashibashi, Arsi Mashibashi. Seniate Mashibashi, Dini, she Sukra Kujashi, Shachina be. Sino, Aloka Dabe. Dini Chino de Tadema, she Shukushashi Pulu. Kuzurenga, the Puyajama, Zoka Sama, Ajemu Muyonela, the Latama, to no Kane to Achunide. I think how ya there. I mean, Paya winning doga to go to Pidoma, to Boa the Takudima, Piang Lady Kama, to go Betuya at a lampid Alessio, to ye Nima, to ye Mika to a lampid lab. Amen. Hallelujah. To Babio the Shah, to know a minute to know Nima, Simana Katie Yasinaibu. Tu tire, tu non che te cimayatibu, tire che ye no zau pesura tu come suonale de tu. Simane che te cinja sinaibu, sia amene ni ma te sutong piba. Amena me. Sutong sebu de bu sai po male tu mena jide. Sono ye sutong tangu pia nanya pira maku, tu ye engbina ma no missionary yau lare. Amen. You Inglesia, the Yao said he's all labide. A good of do Babylon, then that the need. Bajale, the Mata up and pit there, Julian. Mr. Dimasida Nikumon alone. The need they at that up and they meet us to the Piangle Pulula Mulula, Lude. Should they at the Dago, a Jason, Biomale, Piangle Yame. No, Piangle Yame. Tia the Daga Jesum Pengleba. Mosi the Daguchiba. Mosiga to a Zosidenia. Piae sang a tango chade kama. Mosi at the Daku Piangle Labe. To take needed to Miago, Matendo Bene. To Matuachine to Chonia, a good to Pimabe, to Pempia. They need to know the Tamamono, me say. Pia a tango chapulude. Dima attendoma puyaye amudo song di be myai si amen hallelujah na thong na se tin ma me se tin ti tai be set let pi do attention chin le shin ni ba da me ti bwa tet ta ko di ni phaya ne atu twa la de phaya ta ta ko cha de phaya le saka pyo pi ma attention ne tu phit chi le shin aku pyan shin ba amen di ni chino do phaya khin ma aya khating pi song de di ni nga ku sha do tu di twi me lo di ni chin saka pyo de era Chamodini a Yoshi die. The Cabe penning a Mazoni, she should be an etuido. At the Tapi Basilo Shaka, ko Apilu, but if you pay Base, Alukanamata Chayao.